อาล่ะมิงลาวะจามายปัญญาเปบุรุษชาแนลมาจูโดบาระจนอแฮมซังซีมามาจนดีนี่วินญะไปแม่จองยาก็รอไส้ผีดีมูโกตัดตาติเรนีแลนนี่จองมาဖြစ်ပါတယ်ไส้ผีดีมูเนี่ยซูเย็นบิวันมูเนี่ยลูมะซาด้วยဖြည့်ยုပ်ဖြစ်စဉ်တစ်ခုပါပဲแล้วหลูดอๆๆๆหาไส้ผีดีมูโกနေ့စဉ်เนี่ยညယင်ဆိုင်တွေ့ကြုံနေရပါတယ်အလုတ်မိသားစုပြဿနာတွေจามายเนี่ยငွေကြေးဆိုင်ရာတွေတောင်ဝင်ဝယ်တရားတွေကไส้ผีดีมูโกမြန်မာတွေရဲ့နေ့စဉ်ဘဝရဲ့အစိပ်ပိုင်းတွေဖြစ်ပါတယ်လူတချို့ကတော့တခြားသူတွေထက်စိတ်ဖြစ်သည်နိုင်ခြင်းပိုများပါတယ်ဥပမာဆရာဝန်တွေပေါ့နော်လူအတန်းနဲ့ရင်းမိလို့နေရတဲ့ဆရာဝန်တွေနောက်ခါခေါ်ကြဆက်ဆံခံရတဲ့လူတွေစိတ်ဖြစ်သည်မှုကိုတတ်နိုင်သမျှလျှော့ချတာကအလုံးစုံကျမ်းမာယူတဲ့ရည်ကြီးပါတယ်စိတ်ဖြစ်သည်မှုကကျမ်းမာရေးကိုထိခိုက်စေပြီးနှလုံးရောဂါစိတ်ဓာတ်ကျခြင်းစိုးရိမ်ပူပန်မှုပုံမမှန်တဲ့ရောဂါတွေကိုဖြစ်စေနိုင်ပါတယ်ကျွန်တော်တို့စိတ်ဖြစ်သည်မှုကိုဘယ်လိုတတ်တောင်လုပ်ကြမလဲနံပါတ်1ကိုလက်လှုပ်ရှားမှုပိုလုပ်ပါစိတ်ဖြစ်သည်နေကိုလက်လှုပ်ရှားမှုပြုလုပ်တာကအထောက်အကူပြုနိုင်ပါတယ်ဒါကိုတက္ကသိုလ်ကျောင်းသား185ဦးကို6ပတ်ကြာလေ့လာမှုတစ်ခုအရအေရိုဘစ်လေ့ကျင့်ခန်းမှာတစ်ပတ်မှာ2ရက်ပါဝင်ခြင်းကစိတ်ဖြစ်သည်မှုကိုရောကြစေကြောင်းတွေးရှိခဲ့ရပါတယ်လေ့ကျင့်ခန်းလုပ်တာဟာစိတ်ဓာတ်ကျတာကိုတိတိတသာတသာသိနိုင်ပါတယ်ပုံမှန်လေ့ကျင့်ခန်းလုပ်ခြင်းအပြင်စိတ်ဖြစ်သည်မှုကိုရောကြစေမယ်ဆိုရင်ပူပန်မှုနဲ့စိတ်ဓာတ်ကျတာတွေလိုဖြစ်များတဲ့စိတ်ကျန်းမာရေးအခြေအနေတွေတောင်မှလက္ခဏာတွေတောင်မှတတ်တောင်စွမ်းဆောင်နိုင်ပါတယ်နံပါတ်1ကျန်းမာရေးနဲ့ညီညွတ်တဲ့စားသောက်တွေကိုစားသုံးပါအစားအစာကစိတ်ကျန်းမာရေးပါဝင်ကျန်းမာရေးရဲ့ခန္ဓာအားလုံးကိုကြိုတက်ရောက်စေပါတယ်။လေလာမှုတွေရအလွန်ကြုံပြုပြင်ထားတဲ့အစားအစာတွေနဲ့တကြားတဲ့များတဲ့အစားအစာတွေကိုစားသုံးတာကစိတ်ဖြည့်ဆည်းမှုခံရနိုင်ခြင်းပိုများအောင်တွေးရှိထားပါတယ်။ဟာရနဲ့ညီအစားအစာတွေကိုရရစားသုံးမယ်။အလွန်ကြုံပြုပြင်ထားတဲ့အစားအစာတွေကိုကန့်သက်စားသုံးမယ်ဆိုရင်ခန္ဓာကိုယ်ကျန်းမာရေးအတွက်လိုအပ်တဲ့ဟာရတွေကိုပိတ်ဆို့နိုင်ပြီးတော့စိတ်ဖြည့်ဆည်းမှုကိုရောကြစေနိုင်ပါတယ်။နံပါတ်3ဖုန်းအသုံးပြုမှုနဲ့စကရင်တိုင်းကိုလျှော့ချပါ။စမတ်ဖုန်းတွေကွန်ပျူတာနဲ့တက်ဘလက်တွေကကျွန်တော်တို့လူများစားအတွက်နေ့စဉ်ဘဝမှာရှောင်လွှဲလို့မရတဲ့အစိပ်ပိုင်းတွေဖြစ်လာပါတယ်။၎င်းတွေကို၎င်းတို့ကိုမကြာခဏအသုံးပြုတာကစိတ်ဖြည့်ဆည်းမှုကိုတိုးမြင့်လာစေနိုင်ပါတယ်။လေ့လာမှုများပြားရာစမတ်ဖုန်းအလုံးကျုံသုံးဆမှုကစိတ်ဖြည့်ဆည်းမှုနဲ့စိတ်ကျန်းမာရေးချိုးယွင်းမှုတွေကိုတိုးမြင့်လာစေတယ်လို့တွေးရှိထားရပါတယ်။ဒါကြောင့်ကျွန်တော်တို့က screen time အသုံးပြုချိန်ကိုလျှော့ချရမယ်။ဒါဆိုရင်အိပ်စက်ခြင်းကိုပုံမကောင်းမွန်စေပြီးတော့စိတ်ဖြည့်ဆည်းမှုကိုရောကြစေနိုင်ပါတယ်။နံပါတ်4ဖြည့်စွက်ဆေးဝါးတွေတောက်ပါ။ဗီတာမင်နဲ့သတ္တုဓာတ်တွေကခန္ဓာကိုယ်ရဲ့စိတ်ဖြည့်ဆည်းမှုတုံ့ပြန်တဲ့စိတ်ခံစားချက်ကိုထိန်းကြီးရမှာရေးပါတဲ့ခန်းကဏ္ဍကနေပါဝင်နေပါတယ်ဥပမာပြောပြရရင်မက်ဂနီဆီယမ်လိုဗီတာမင် B လိုအာဟာရဖြည့်စွက်ဆေးဝါးတွေကိုတောက်သုံးနိုင်ပါတယ်နံပါတ်5မိမိကိုယ်ကိုဂရုစိုက်ပါမိမိကိုယ်ကိုဂရုစိုက်တာကစိတ်ဖြည့်ဆည်းမှုကိုလျှော့ချနိုင်ပါတယ်ဥပမာလမ်းလျှောက်တာရေချိုးတာစာအုပ်ကောင်းတုပ်ကိုဖတ်လိုက်တာအနှိမ့်ခံတာမိမိဝါသနာပါတဲ့လေ့ကျင့်ခန်းတစ်ခုခုလုပ်နေတာရန်နံပါတဲ့ဒီဖူဇာတွေကိုဖွင့်ပြီးတော့အနမ်းရှူတာတွေယောဂလေ့ကျင့်တာတွေကစိတ်ဖြည့်ဆည်းမှုကိုတသက်စေနိုင်ပါတယ်နံပါတ်6ကဖိန်းဓာတ်စားသုံးမှုကိုလျှော့ချပါကဖိန်းဓာတ်ကကော်ဖီလက်ဖက်ရည်ချောကလက်နဲ့အားဖြည့်ချိုရည်တွေမှာတွေ့ရများတဲ့ဓာတ်ရုပ်ပစ္စည်းတစ်မျိုးဖြစ်ပြီးတော့ဗဟုအာရုံရောစနစ်ကိုလှုပ်ဆော်ပေးပါတယ်ကဖိန်းအလွန်ညွန်တောက်သုံးတာဟာဆိုရင်တော့ကခန္ဓာချက်တွေကိုတိုးစေနိုင်ပါတယ်နံပါတ်9အားလက်ချိန်မှာတငယ်ချင်းမိသားစုတွေနဲ့ချိန်ဖြုန်းမှာမိမိစိတ်ဓာတ်ကျနေချိန်မှာပေါ့နော်မိမိတယောက်တခန်းထဲမှာနေနေရတဲ့တငယ်ချင်းတွေမိသားစုတွေနဲ့တိုင်ပင်မှာဆွေးနွေးပြီးတော့ဒီစိတ်ဖြစ်သည့်မှုတွေကိုရင်ဆိုင်ကြော်ဖြတ်နိုင်ပါတယ်နံပါတ်8ငင်းဆန်တင်တာငင်းဆန်ပါစိတ်ဖြည့်သည်မှုအားလုံးကကိုယ့်ရဲ့တန်းကျုံမှုအောက်မှာမရှိပါဘူးဒါပေမဲ့တချို့ကတော့ရှိနေပါတယ်ကိုမတတ်နိုင်တဲ့အရာတွေကိုတတ်နိုင်ပါတယ်ဆိုပြီးတော့တတ်နိုင်တဲ့အောင်ခေါင်းမငိမ့်မိပါသေးနဲ့မိမိမှာမရှိတဲ့အရာတွေကိုဆိုလဲရှိတယ်ဆိုပြီးတော့မညာမိပါသေးနဲ့ကိုမတတ်နိုင်တဲ့အရာတွေကို no လို့ပြောဖို့မလုံနိုင်ဘူးလို့ပြောဖို့အားမနာပါနဲ့နံပါတ်9လုံးစရာရှိရာလုပ်ပါစိတ်ဖြည့်သည်မှုကိုထိန်းချုပ်ဖို့နောက်ထပ်လေးလံတစ်ခုကတော့လုံးစရာရှိရာလုပ်တစ်ခုကိုထပ်လုပ်နေရပါပဲအလုပ်တွေကိုချိန်ဆွဲတာတွေရှောင်ခြင်းမှာဒါဟရာဆိုစိတ်ဖြည့်သည်မှုကိုတတ်တာတွေနေမှရတယ်။နောက်နံပါတ်10ယောဂလုပ်ပါ။ယောဂကအသက်အရွယ်အုပ်စုအားလုံးကြားမှာရေပန်းစားတဲ့စိတ်ဖြည့်သည်မှုရောကြတဲ့လေ့ကျင့်ခန်းတစ်ခုဖြစ်လာပါတယ်။နံပါတ်17တရားထိုင်မှာဝင်လေထွက်လေမှတ်တာတရားထိုင်တာကစိတ်ဖြည့်သည်မှုကိုတတ်တာတွေနိုင်ပါတယ်။အရှိတရားကိုလက်ခံပြီးတော့သတိအမြဲကပ်ထားတာကစိတ်ဖြည့်သည်မှုကိုတတ်တာတွေနေလန်းကောင်းမှဖြစ်ပါတယ်။နံပါတ်18ချစ်ခင်ရသူတွေနဲ့ချစ်ခင်ခင်နေထိုင်မှာပွေဖတ်တာလမ်းဆိုင်တာလင်းဆက်ဆန္ဒတွေကအပြူသဘောဆောင်တဲ့ထိတွေ့မှုတွေဖြစ်ပါတယ်။ဒါဟာအောက်ဆီတိုဆင်ကိုထုတ်လွှတ်ပေးပြီးတော့သွေးဖိအားကိုရောကြကစိတ်ဖြည့်ဆည်းမှုကိုရောကြပေးနိုင်ပါတယ်။နံပါတ်13သဘောဝါတရားကိုချစ်မြတ်လို့ပါ။ကျွန်တော်အပြင်မှာချိန်ဖြုံးတာကစိတ်ဖြည့်ဆည်းမှုတွေကိုရောကြပေးနိုင်ပါတယ်။ဗန်းကြံနေတစ်တော်တွေစိမ့်လန်းတဲ့နေရာအေးကန်နေဘေးမှာထိုင်ပြီးတော့ကြည်ရကြည့်ရှုတာကကျွန်တော်တို့ဟာဆိုရင်စိတ်ဖြည့်ဆည်းမှုကိုတတ်တာစေကြောင်လေ့လာမှုတွေကနေပေါ်ပြထားပါတယ်။နံပါတ်14အသက်ပြင်းပြင်းရှူပါကျွန်တော်အသက်ပြင်းပြင်းရှူတာကစိတ်ဖြည့်ဆည်းမှုကိုတွန်းလှန်ပေးနိုင်ပါတယ်။ဘာလို့လဲဆိုရင်ကျွန်တော်အသက်
ชูเลจิงกันหลุดดากะปาราซิมปาติกอดีรีบรีโอล่องซอไปပြီးတော့စိတ်ဖြည်သိမှုကိုတက်စားစေပါတယ်နံပါတ်5အိမ်မွေးတိရစ္ဆာန်တွေနဲ့ချိန်မျိုးမှာအိမ်မွေးတိရစ္ဆာန်တစ်ကောင်ရှိခြင်းကစိတ်ဖြည်သိမှုကိုရောကြစေပြီးတော့စိတ်ခံစားချက်ကိုကောင်းမွန်စေနိုင်ပါတယ်အိမ်မွေးတိရစ္ဆာန်ကိုပွေဖက်တာကအာရုသဘောဆောင်တဲ့စိတ်ခံစားချက်နဲ့ဆက်ဆက်နေတဲ့ဟော်မုန်းတစ်မျိုးဖြစ်တဲ့အောက်ဆီတိုဆင်ကိုထုတ်လွှတ်ပေးပြီးတော့ကျွန်တော်စိတ်ဖြည်သိရအောင်တက်စားစေနိုင်ပါတယ်ကျွန်တော်ဒီနေ့ဝင်မြပေးခဲ့တဲ့အကြောင်းအရာကမိတ်ဆွေတို့အတွက်ကြိုးရှိမယ်လို့ယူဆပါတယ်ကျွန်တော်ဒီ channel လေးကိုလည်း like and subscribe လုပ်ထားပေးကြပါအောင် channel video တွေကိုနားဆင်တဲ့အခါမှာလည်း VPN US or UK ချိတ်ပြီးတော့နားဆင်ပေးဖို့မေတ္တာရက်ခံပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ